ဒီကနေ့ကျွန်တော်တို့ဒီ American ဒီနိုင်ငံအထူးကိုယ်စားလှယ်ပေါ့နော် and အထူးကိုယ်စားလှယ်နဲ့မူဝါဒအရေးရယူနိုင်ရေးမှူး Mr. Derek Michelle အလေးပါတယ်ပေါ့နော်နောက်တစ်ခါကျွန်တော်တို့ဒီမြန်မာနိုင်ငံကိုလည်းပတ်ရောက်ရှိနေတဲ့ဒီ Democracy လူ့ခွင့်ရေးနဲ့အလို့သမားဆိုင်ရာလက်ချောက်နိုင်ငံရေးဝန်ကြီး Mr. Michael Posner လည်းပါတယ်ပေါ့နော်နာမည်ပြည့်စုံ Michael H. Posner ပေါ့ဒီလည်းပါတယ်နော် American နိုင်ငံရဲ့တန်ယုံမြန်မာနိုင်ငံဆိုင်ရာတန်ယုံယာယီတာဝန်ခံတန်ယုံအကြီးအကဲဖြစ်တဲ့ Mr. Michael Thurston လို့လည်းပါပါတယ်နောက်ပြီးတော့ဒုတိယတန်ယုံအကြီးအကဲ Miss Anna Nikki ပါပါတယ်ဒီနောက်ပြီးတော့ဒီ American တန်ယုံရဲ့ဒီကျွန်တော်တို့နိုင်ငံရေးရာဌာနအကြီးအကဲဖြစ်တဲ့ Mr. Douglas Swanick လို့လည်းပါပါတယ်ဒီလိုတန်ယုံတာဝန်ရှိသူတွေအားလုံးနဲ့ကျွန်တော်တို့ဒီရောက်ရှိလာတဲ့ဧည့်သည်၂ယောက်နဲ့ကျွန်တော်တို့ဖွဲ့စည်းပြီးကိုစားပြုတဲ့ဒီနိုင်ငံရေးလှုပ်ရှားသူတွေနဲ့တွေ့ဆုံလာဖြစ်ပါတယ်။အဓိကတို့ရဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့ဖွဲ့စည်းတည်တည်နဲ့တွေ့ဆုံပြီးတော့ဗောနော်ဖွဲ့စည်းတည်တည်ဆိုတာကတော့နိုင်ငံရေးလူမှုရေးဖွဲ့စည်းတည်တည်နဲ့တွေ့ဆုံပြီးတော့တို့ကျွန်တော်တို့ရဲ့ဒီလက်ရှိဖြစ်ပေါ်ပြောင်းလဲနေတဲ့နိုင်ငံရေးဖြစ်ပေါ်ပြောင်းလဲမှုတွေအပေါ်မှာကျွန်တော်တို့ရဲ့အမြင်နဲ့ကျွန်တော်တို့ရဲ့သဘောထားတွေကိုသူတို့လာရောက်ပြီးတော့ဒီလေ့လာတာဖြစ်ပါတယ်။အဲဒီလိုကျွန်တော်တို့ရဲ့အမြင်တွေသဘောထားတွေကိုသူတို့ကလာရောက်လေ့လာပြီးတဲ့အခါကျတော့ American အစိုးရနဲ့ American လွှတ်တော်ကိုသူတို့ပြန်လည်ပြီးတော့အစည်းအခမ်းတင်ပြတော့မှာဖြစ်ပါတယ်။အထူးသဖြင့်တော့ကျွန်တော်တို့စီမံကျွန်တော်တို့လှူရှားသူတွေနိုင်ငံရေးလှူရှားသူ